ကျွန်တော်တို့ထီးကပြန်ထွက်ဖို့လုပ်နေတော့မှာပါဒီကြောက်တုံးသားမှာထူးဆန်းတဲ့အလင်းအောင်တန်းကြီးပေါ်လာလို့ဝင်ကြည့်လိုက်မယ်ဗျာစိတ်လှုပ်ရှားလို့ကောင်းလိုက်တာကျွန်တော်ပေါ်တော်ထဲပိတ်မိနေပြီနဲ့တူတယ်ဗျာကျွန်တော်ဘယ်ဂိတ်ကိုအရင်သွားရမလဲဆိုတာမဆုံးဖြတ်နိုင်ဖြစ်နေချိန်မှာပဲပေါ်တော်ကနေအားပြင်းတဲ့ဆွဲငင်အားတစ်ခုကကျွန်တော်ကိုတနေရာစီဆွဲခေါ်သွားတယ်ဗျာခဏလေးအတွင်းမှာပဲအလင်းရောင်ဆုံးတောက်ပနေတဲ့မိုးမျောတိုက်ကြီးတွေပြန်တန်းနေတဲ့ကားတွေကြားထဲကိုကျွန်တော်ရောက်သွားတယ်ဗျာတေချာတယ်ဒါအနာဂတ်မြို့တော်ပဲဗျဥမာပြည်သက်ကြီးမြင်ရလားကျွန်တော်အရှိတက်တက်ကအကြီးမားဆုံးအဆောက်အဦမှာခုနမျိုးနွယ်စုတွေရဲ့အမှတ်အသားကြီးဗျဒါကတိုက်ဆိုင်မှုလားဒါမှမဟုတ်အတိတ်နဲ့အနာဂတ်ကချိတ်ဆက်နေတာလားဘာပဲဖြစ်ဖြစ်အဆောက်အဦစီကိုကားလေးနဲ့တွားကြည့်လိုက်မယ်ဗျာအဆောက်အဦထဲတော့ရောက်ပြီဗျာအန်းကြစရာတွေပဲဒီမှာရှိတဲ့စက်ပတ်စည်းတွေကအတိတ်ကတောနဲ့ထဲကမျိုးနွယ်စုတွေရဲ့ယဉ်ကျေးမှုကိုအဓိကထားပြီးထိမ့်သိမ်းထားတဲ့အကြီးမားဆုံးစာကြီးတိုက်ကြီးကျွန်တော်မတန်းတင်နေတော့မှာပဲအဆောက်အဦထဲကအလိုရောက်စနစ်တွေကကျူးကျော်သူလို့တတ်မှတ်ပြီးအတန်တင်မြေလာပြီဗျကျွန်တော်ပြေးမရတော့မယ်အလင်းတန်းတွေရှိတဲ့နေရာကိုထွက်ပြေးလိုက်တာလွတ်သွားလို့တော်ပါသေးရဲ့ဟူးမောလိုက်တာကဲလာရလန်းတော့ပြန်ရောက်ပြီဗျာဒီနေ့ခရီးစဉ်လေးကတော့စိတ်လှုပ်ရှားဖို့အတော်ကောင်းတယ်နောက်ဘယ်တွေထက်သွားအောင်မလဲသိရဖို့ like and follow လေးလုပ်သွားကြအောင်နော်